ကျန်ပေကွန်ပျူတာဘာဖြစ်လဲရန်ပြုတ်နေတယ်ငါပြင်လို့ရတယ်ဟောမေအေးယော့ဒီပဲစိမ့်တွေကုခွာပေးပါအောင်အမေခောက်ဆွဲပြုတ်လိုက်အောင်မေဟုတ်အမေဘာလို့နောက်ကျနေရလဲအနီဝန်နဲ့အင်းဝန်ကလေးမျှဝင်အလုပ်တွေကုလုပ်ပေးနေတာအဲအဖေရောဟောအမေအခန်းထဲမှာอืมๆအိမ်ပြန်ရောက်တော့မျက်နှာတိတ်မကောင်းเฮ้มินสุเว้ยเว้ยดิตั้วเนี่ยล่ะอืมดีพยากฤษฤดูซ้นลบบาลุงามิ้นโหดะหลอกပြောနေတာဘာသာရေးသမားတွေကိုစုံစမ်းဖို့ကိစ္စကိုဒီနေ့မျိုးအစည်းအဝေးလုပ်တယ်မင်းတို့လိုအနန္တတကုရှင်ဘုရားသခင်ကိုယုံကြည်သူတွေပေါ့မင်းတို့တွေကအစိုးရရဲ့အဓိကပြစ်မှတ်တွေအများကြီးထပ်ဖန်အောင်ပါမင်းအဖမ်းခံရရင်ငါတို့မိသားစုကဘယ်လိုလုပ်မလဲဟုတ်တယ်အမေသားတငယ်ချင်းအမေကယုံကြည်လို့ဆိုပြီးအဖမ်းခံရတာဘာနဲ့မှသူ့ကိုလုံအောင်လုပ်လို့မရဘူးပါတီကဘာသာရေးအပေါ်တော်တော်ကြမ်းနေတာအမေအဲ့ဒါတွေကိုတူတူတက်တက်လှုပ်တင်တယ်စူဝေးပွဲတွေမသွားနဲ့တော့ကျမ်းပင်စူဝေးပွဲတွေမရှိဘဲနဲ့ယုံကြည်သူဖြစ်မတယ်လားအဲ့ဒါကယုံကြည်ခြင်းရှိတာဟုတ်ရဲ့လားငါနင်တို့ခဏခဏပြောပြီးပြီကေတင်ရှင်အနန္တတကုရှင်ဘုရားသခင်ကကြွလာပြီးတို့ကိုအပြစ်ကကယ်ဖို့တမန်တော်တွေဖော်ပြနေတာဒါจုံတော့จုံခဲခွေရေးပဲအမေတို့ကအဖမ်းခံရမှာကြောက်ပြီးသူ့ကိုလက်မခံရင်အဲ့ဒီခွေရေးကိုဆုံးရှုံးပြီးအမေတို့ကပ်ဘေးတွေထဲမှာတည်ရမှာပေါ့ရှင်ယုံကြည်စရာမလိုပါဘူးဒါပေမဲ့ကျမကမပိတ်ပင်နဲ့မပိတ်ပင်နဲ့ဟုတ်လားမင်းကနေ့တိုင်းစူဝေးပြီးတရားဟောနေတာဘယ်အချိန်နောက်ရောက်ခံလိုက်ခံရပြီးအဖမ်းခံရမယ်မသိဘူးကျမသတိထားပါမယ်အဲ့ဒါဘာထူးမှလဲပါတီကနေရာတိုင်းမှာစောင့်ကြည့်နေတာရှောင်းနိုင်မှာလားသူတို့ကအိမ်ကြီးချင်းနေနဲ့စောင့်ကြည့်ခိုင်းပြီးစူဝေးဝဲတွေလောက်တဲ့ဘသူမှမဆိုသူတို့ကိုတိုင်ခိုင်းတာမတိုင်ရင်သူတို့ဘာဒုက္ခရောက်တာပဲအမေအမေယုံကြည်မှုကအန်ရည်များလွန်းနေအဖေပြောတာနားထောင်ပြီးစွန့်လွတ်လိုက်ပါလားဟုတ်တယ်အမေမင်းခရိယန်ဆိုတာလူတိုင်းကသိကြတယ်လीမင်းထောင်ကြရင်ငါရဲ့ရွာသားကြီးအလုပ်ကပြုတ်သွားမှာဒါဆိုငါတို့မိသားစုနာမည်ပြတ်မှာပဲငါတို့သားတွေဘလို့မိမရှာမလဲဘလို့နေထိုင်စားတောက်ကြမလဲဟုတ်တယ်အမေအမေထောင်ကြသွားရင်သားတို့အတွက်ဘဝဆုံးပြီပဲသားတို့အတွက်စဉ်းစားပေးပါဦးဒါပေမဲ့ကပ်ဘေးတွေကအခုရောက်နေပြီနင်တို့မပြောင်းလဲရင်နင်တို့ဘဝဆုံးမှာပဲနင်တို့ကငါပြောတာကိုနားမထောင်ခြင်းကြဘူးပါတီရဲ့မကောင်းမှုနောက်လိုက်ပြီးငါ့ကိုတားဖို့လုပ်တယ်ဒါကအဖြစ်ပဲအကျိုးဆက်တွေရှိတယ်အမေငါတကယ်ပြောတာငါယုံကြည်မှုခိုင်ပါတယ်ငါ့ကိုတားဆီးလို့မရဘူးမင်းသိလားမင်းကတကယ်ဟုတ်ဟယ်လိုအတွင်းမူးလူလားဩဟုတ်အခုလာခဲ့ပါမယ်ယူကျုံးမင်းကဒါကိုပို့ပြီးအလေးထားမှဖြစ်မယ်စိတ်မပူပါနဲ့ထားလိုက်တာထိုင်ပါအော်မင်္ဂလာပါဒေါက်တာဝမ်ထိုင်ပါကျေးဇူးပဲအော်အတွင်းမှုလူတခုခုများဖြစ်နေလို့လားဘလို့ထင်လို့လဲခမမိတ်မအနန္တတကုရှင်ဘုရားသခင်တော်လိုက်နေလေအခုရက်ပိုင်းမှာဓာတ်ဆစ်ဆေးဖို့ရဲတွေကနှစ်ကြိမ်လာပြီးပြီဓာတ်ကင်တွယ်ဖို့လာပြောတာသူကဒီလိုဆက်သွားနေရင်အဖမ်းခံရမှာပဲဒါဆိုခင်ဗျားတို့တမိသားစုလုံးပျက်စီးသွားမှာမဟုတ်လား။သူကဒါကိုချက်ချင်းဆွတ်လို့အောင်ခင်ဗျားသိချလို့ဖို့လိုတယ်။အတွင်းမှုလေကျွန်တော်လည်းအကြံကုန်းနေပြီ။သူ့ကိုရိုက်တာအော်တာတွေစူးစမ်းကြည့်ပြီ။သူ့စူဝေးဘွဲတွေမတော်အောင်သူ့စပင်းတော်ကျွန်တော်ရိုက်ချိုးလိုက်တယ်။ဒါပေမဲ့သူကလုံးဝမစွန့်လွတ်ဘူး။ကျွန်တော်ဘာမှမတတ်နိုင်တော့ဘူး။အနန္တတကုရှင်ဖရဲသခင်အသင်းတော်ကနိုင်ငံတော်ရဲ့အဓိကပြည့်မဲ့ဆိုတော့ခင်ဗျားသိလား။ခမရမိမနိုင်ငံတော်ကအလိုရှိနေတယ်ရဇဝသားတယောက်ပဲရဲတွေရဲ့စင်နဲ့သူပါနေတယ်ဒါကသူတို့တွေဥစားပေးပဲစဉ်းစားကြည့်စမ်းခမရအိမ်မှာရဇဝသားတယောက်ရှိနေပြီခမရရွာလူကြီးဖြစ်ဆက်လုပ်လို့ရနိုင်မလားခမရကလေးတွေရဲ့အနာဂတ်အတွက်ရောဟုတ်တယ်အနန္တတကုရှင်ဖရာသခင်ကိုတယောက်ကယုံကြည်လိုက်တာနဲ့တမိသားစုလုံးဒုက္ခရောက်မှာခမရသူ့ကိုထိမ့်မထားနိုင်ဒ
Dukha yang mahabe. Tu pangkai ayah. Kami aku curo kuni ni mampu. Suwewe dua biar mila. Saya cuma ulat tapi lo maya bula. Ngapiora, balu nama tau nale. Si. Nasau je mimi. Mimi payau lojen lah, timi tazu lojen lah. Mimi, solo lay baro. Si timi ino, cuma piu biar mimi. Cuma yang di cuma kai mare, sounti we. Mimi ujo jang piu lo maya mang hati de. Mimi apa le sura ngaku tivi. Mereka sayang mana ni? Lawan ajar dia apa? Si. Mereka kau beri nenek sedia sah sayang dekuk boh me. Lazan. Baru dah ni. Kami kau buat apa? Mau lusan. Lu. Tua. Lusan mah. Mau dia ukur lagi si Yun ni bila? Yang jitu dia ni ada kamera pangkah ni ada. Tapi me, mereka macam apa? Abah pih pih mereka nama cang. Mereka dah Yun ni lah. Si. Mereka biar aku nama cang ni. Dia yau lah lembah lu tina. You told me, she you never la. But the other one, you saw react to like me. She had to make young Jiji miss young Piolo Miaro. She just had to say young Bore Bo Hola. Get a cool narrow. See, I'm going to pop your leg, Jimmy. La. Lusama. Not it. Whenever. Lusa. Did you tell me? Lusa. Do you love me? Tangs. Lusama. La. Did you? Bau cima le, cima bau mana macam tu? Tada wan, cici bau. Tua jenuh bau biar biar ni dah hendak hobi suwe suwe di tuan ni. Saya bayi saya biar dengan apa macam ni? Cia lah, ada lubang zaman. Bau cikai mising ada lumiu biar le. Cima saya mana? Cima payau yang lu, tua cima pening ni lah. Payau mayong cia lupa, cima dia kau la lah. Tapi lu dia hobi suwe suwe di tuan ni lah. Saya juga pada nak ubi ani deh. Okay, tukar nusa me. Okay. Nusa ma, malam ni, yang ciri cuma roriga dah. Siapa yang mana tu riba? Yang ciri tu rina payah utai kaki dia tu riga. Jauh jauh mati ni tu, pada nak si dia tu riga. Nampai nari mian juga, payah yang ciri jenis ni. Tuh ma ubi kau gue mesti ni. Tuh ubi ma, ubi kau gue mesti ni apa? Pinai kaya api, pan kaya ari, ayuh lelu sasan ni. Tergero, ayuh ni raga, di nangyan di suya we. Senjen dong dia ni, di sini meh duri kata, si bang saya jatuh nasi duri we. Paya apa malay? Tahu betul mien bule. Mien bule ni mian tu sih lelu pobi saya yang ni dia. Tapi si bang saya macam mana be? Si. Tui payso muda, tui kuah me. Okay. Hey. Si kuah luar dah di tualo. Jadi dia main dorawan. Hah? Dah tu dorawan ni asyik mampir dah awe. Nino, kau lusam ah? Tomi. Lusam. Lepas aku lulus ini, saya yang lulus dari aku belai no. Dorawan, tu dorawan letih apa ni? Okay. You tell me. Si luma hau ye la. Si aku bapa cakap dia, tapi macam mana dia ukolah le? Macam mana ruah mita sura hau tu ye la? Kau ni pada ni apa muda risi hampir tahu le, ha? Min, min kau mau jual lawan dia? Mahoyin, min pangkai api tang jai jama. Min, taro le balu apa mesti? Di mana tahu ni yang lawan ni lepa? Ni nuang ngayau jane ngataru la. Ngah lawa bama macam tu, lawa si mana? Tapi min ngau si jasa si yang gua mian muka pule. Nenua luar cina merabe, terasa nu dia nengcara. Di mana kongkong ni ba? Tada wan, tu di sana sangji bila no? Saya siapa? Okay, dah suruh jenuh tuau me. Me, ni ada tuau ni, taruh lah tuai ba me. Jenuh? Hei, jenuh mana? Ngau lu sen. You told me.
ไล่มาได้คลีนๆเนี่ยเนี่ยเป้ๆเป้ๆเป้ๆพยาธิคินที่มาบาผิดล่ะมั้ยสรว่าตะมี้ไม่ตีบาหูตะมี้เนี่ยดูชื่อรอมูบาตะมี้โกกาเวลั้นปะรอมูบา ลบบ่ลบไปบ่ตกกันถ้าไอ้สิริไม่ตอกเจ๋งอูบ่ซับพ่นซะพ่นกะหลอพ่นอะเราอย่าเอาพ่นซะเซ็นไม่ทูเจ๋งอูเซ็นไม่ทูเจ๋งซับไปซะก้าวลงเลยซะไม่ต้องเช็ดบาเนะไม่ลุกเจ๋งอูลุกไปบ่ก้าวลงเลยซะ လေးကျန်းစိတ်တောက်မယ်ကျမကဘာမှမဖြစ်ဘူးစိတ်မတောက်ဘူးအဲ့ဒီလိုညီနေတူတွေကပိုးတော့မကျမ်းပါသေးတယ်အခုတောက်စမ်းရှင်တို့ကကျမကိုအယူတယောက်လို့ဆက်ဆံနေတယ်စိတ်ကိုအတင်းတောက်ခိုင်းနေဒါကနှိမ့်ဆက်တာပဲယုံကြည်ခြင်းရှိတာစိတ်မကျမ်းပါတယ်တဘောပဲဒီအေးဝန်ကလေးဟောတာတွေကစက်ရောခါထက်တောင်ပိုးဆိုးသေးတယ်စိတ်မတောက်ပဲဘလို့ကောင်းတော့မှာလဲ တကယ်လို့မင်းသိပ္ပံကိုပဲယုံရင်မင်းဘာမှဖြစ်မှာမဟုတ်ဘူးပါတီကဖျားမရှိဘူးလို့ပြောပြီးကျမတို့ယုံကြည်သူတွေအားလုံးကိုအယူလို့ခေါ်တယ်ဒါကအသက်ရေဖြတ်တာပဲလိန်ညာတာပဲဖျားကိုယုံကြည်ရဲ့နိုင်ငံသားတွေပို့တော်များသေးတယ်သူတို့အားလုံးယူနေတာလားကျမကယုံကြည်မှုရှိလို့ဆိုပြီးစိတ်ပိုင်းဆိုင်ရာကုသမှုခံခိုင်းတာဟာဥပဒေနဲ့စန့်ကျင်တယ်ဟမ်ဆရာဝန်တယောက်အနေနဲ့ရှင်ကကိုကျင့်တရားအတိတ
Shin Oga da ma jama du ri so de tbo be. Li Yi Tan. Min o di o kho la da Mimi da su li. Min o ku da bo wa nga ye pinya bai sa ya tan win be. Nga o pye ma tin ne. Mimi da su ne shin ma. Doctor Wan. Thru wa jama o di o atin la khain ge da. Da ba me sia win ti yak ni ne. Shin ga ba sit se mu ma ma lou be. Jama o sait ta sa luna phit tin da lo ku ni da be. Shin ya jama o atin a da ma lou yin. Da u pa ri ne san chin ne. Shin o ti ya soe ma.จม้าอ่อเป้มาหมอบูง้าโหลาบี้มะชิงช้าวเน่เสียวินเตี่ยวอณีเน่มีนุยงจีตูรีอาลงอ่ะตะเมียวผิดนี่เด้ซูรากูต้าบ่โหลเด้ซูรางาเมียนนายเน่มีอ่ะนอกซ้องมายูตวายเหนาอซูย่าง้าโหตางวินคันไคมาหมอบูบาจ่องเล่ซูยิงปาร์ตี้อ่ะมีนุโหลลูรีโออมงซ้องเม้งาเปียวดาน้าถองบี้เสต๊อกไลซันมะต๊อกบูจม้าบ่ามาไม่ผิดบูบาโหลอะตีนลุฉินย่าล่ะเล่ရှင်အကြောင်းပြချက်ကပါလေပညာပိုင်းဆိုင်ရာကျင့်ဝတ်တစ်ခုခုရှိသလားတော်စံအခုတော့ချုပ်ကင်ပြီးအတင်းလုံးစီခြင်းလို့လားမသိမတော့ချင်ဘူးကောင်းကောင်းနေငါ့ကိုလွတ်ပေးဒီလိုလားတဲ့မတော့ပါဘူးဆိုနေမှာမြန်မြန်လုပ်စက်ပိတ်ဒီလိုမှမတော့ဘူးလားငါတော့လို့လို့ငါမတော့ချင်တော့တောက်မှလားမတော့ဘူးလားพ่นซันบะซะพ่นดีโลมาบ่ตะนี่โอ3จิ่งตอกเปียวแต่อันใดลุชินุบ่าลุตาเลยซี้ต้วยมุบ่รู้บ่าวตะแกร่อเมียอะกงลุพุโลเดซี้ตอกบีซี้ต้วยมุโลเดดามาอเมียนก้าวล่ะมาบ่าลุพุซี้ต้วยย่ามาเลยจม้าโอตัดฉินนี่ล่ะลาซันบ่ลุพุดาโซเมียโอไอ้ซี้เป้มาเนาะตู้ส่งจีทาอ
Di seri, si tuan hari ni. Dari jauh ngah dekai si pau tuan belu lom le. Pihak dekai, demi u sama cishu ramu ba. เมื่อเช้าเนี่ยก้าวเข็มปูชีโรยนันนัดกูเช่นพยายามเข็นดีแต่เนี่ยดูเอกะมันสิเลยมีตัวดีเต็งอุท่ามาเป็นบีตัวดีเต็งอีดายล้อพี่ดีช่วงจีเจนดีเต็งลงเต็งดีเด็ดหางเกิดตัวพี่ดีอัตตะกูเจ้าเล่นเด็ดจ้าพัดเวทาบีเต็งเปลี่ยวใจเลยมีตัวต่อเต๋อบุเส้นเด็ดพี่เต็งดีเชี่ยเมียกับพี่กูเลยมี ลูดาดีต้องสู้กับเจ้าอยู่หนอดุยมีตัวท้าบ้ากันเจ้ามาพยายามตะเคียนเนี่ยดูวิญญาณผู้ยงจีจินต์ท้าอ่ะงารูพี่กูมีสูเลียซาแดนดีและก้าวหนูกูเลือดอาบีพี่โตจังพี่ดีโอ้เขาเท่าไหร่ จะมาหามากะเพื่อเชิงเสียงอ่ะเสียงลอยยามเลยเช่นอ๋อตัวมันดีอย่างนี้ดีอยู่กูก็อยากเอาไหมเลยอีจันตั้งเส้นขันเลยเส้นเรื่องเจ๋อละกูตามมึงไปสิเบ้ไปลูกก้าวมาเมื่อเช้าเลยจะมาบ้ามาไม่ใช่ปูดารีอาลงกูจะมาเอาในรายเดินลูกใครนี่ละกะจะมาเอาที่ใครนี่ละเบ้ มีอะไรยงจีเจียมีสิ่งกูกู้ตาบุลูนี่วิสูเรตบ่เว่เสียตังเซ่มาตังเว่เสียงลูกตาเขาเลยลูกเซ่มาตุ๊ดเต็มทั้งนี้เบียบีอาคุสวยช่างเลยตุ๊ดกันฮะเฮ้ยเช่าเก็บลูกเซ่มาลูกตีร้องมาเว่ลูกเบ้ตุ๊ดกันเท่าไหร่ลูกเซ่มาไปซะพุ่ง ที่รู้มาบอกใครเนี่ยได้เลยเอ็มยังเป็นยังมาบอกมาเอาอย่างนอเป็นมาบ่ได้ยาวเป็นงานดีอะเจ้าวันนี้ที่รู้มาบอกว่าที่นี่นี่หลังกันแล้วเนาะนี่นี่นี่ซื้ออยู่ที่ตัวนี้อะรู้เอาจริงรู้ไม่ใช่เหรอเฮ้ยเว้ยพี่ว่าเช่นไทยมาเจ้าสุบะเช่นจี้อะไรแล้วว่าประมาณว่าเว้ยที่อยู่บนโลกยาวอะไร จะมาพยายามอยู่นะเจ้าปาร์ตี้ยังท้องชาแข็งอ่ะพี่มีตาดูดูข้าอย่างเมาจะมามีตาเจ้าเดี๋ยวนี้ป้าเอร่าเนี่ยจะมาใส่มาแม่มูสูบีดีกูขอลาละป้าเอ๋เชียงอ่ะบาดายเลือดดัดดันเนี่ยที่ใส่ดีจ้าลูน่าจังอ่ะบอกแค่นั้นเฮาละฮะดีลูมีตัวข้ามาจะหาว่าวฮะก็มีเนี่ยปาร์ตี้ก็อาณาญาณเนี่ยค่ะทุกสัปดาห์เรามีอยู่จังพี่จ้าเว้ย นี่ไรเงาซีรีอาจารย์ใจนี่หรอที่ซีรีจะงาดเกี่ยวช่วยไปลุล่วงเลยงาอคุณยิ่งแต่พี่ตัวเรามา
ตะเคียนอัตตะอินอาทิญีติตะโกโกมะสู่อ่องนายอิโทภิญญีติตะโกทะมะสู่ตาลองอิตุอิอัตตะติทาวราภิอิตุอิตะโกติทุเกตาลองาตุอิอัตตะอินอาโกญีติอภันสิงคันตัตตวะโตมะโห ညီသည့်ရန်သူအင်အားကားများမလွမ်းမိုးနိုင်ပေအချိန်သို့မဟုတ်နေရာကိုပဒါနမထားပေဖရာသခင်၏အသက်အင်အားသည်တည်ရှိ၍၎င်း၏တောက်ပသောရောင်ကြီးကိုထွန်လင်း၏ကောင်းငင်နှင့်မြေကြီးသည်ကြီးမားသောပြောင်းလဲမှုများကိုကြုံကောင်းကြုံရနိုင်တော်လေဖရာသခင်၏အသက်မှာမှု ထာဝရမပြောင်းလဲပေဖရာသခင်သည်အရာခတ်သိမ်း၏တည်ရှိခြင်းအရင်းမြစ်ဖြစ်ပြီး၎င်းတို့တည်ရှိခြင်း၏ရေတောက်မြစ်ဖြစ်သည့်အတွက်အရာခတ်သိမ်းမတည်တော်လဲဖရာသခင်၏အသက်သည်ဆက်လက်တည်ရှိလိမ့်မည် လူသား၏အသက်သည် ဖရာသခင်ထံမှအစာပြု၏။ကောင်းငင်၏တည်ရှိခြင်းသည်ဖရာသခင်ကြောင့်ဖြစ်ပြီး။ကဘာမြေကြီးတည်ရှိခြင်းသည်ဖရာသခင်၏အသက်တကိုးကြောင့်ဖြစ်၏။အသက်၏စွမ်းအားရှိသည့်မြည်သည့်အရာများဖရာသခင်၏အချုပ်ချာအာဏာကိုကျော်လွန်နိုင်ခြင်းမရှိတကယ်သို့အာမန်ရှိသည့်မြည်သည့်အရာများ ဖရာသခင်ဩဇာအာဏာပိုင်နှံမှာမလွန်မြောက်နိုင်ပေ။ဤနည်းဖြင့်မြည်သူပင်ဖြစ်စေအရောက်တိုင်းဖရာသခင်ဤအုပ်ဆိုးမှုအောက်နာခံရမည်။အရောက်တိုင်းဖရာသခင်ဤကိုယ်ကဲမှုအောက်တွင်အသက်ရှင်ရမည်ဖြစ်ပြီးမြည်သူများသူဤလက်မှာမလွန်မြောက်နိုင်ပေ။ ဒီနတ်ဆိုးတွေကငါ့ကိုဆေးတွေအတင်းတိုက်ပြီးနေ့စဉ်နှိပ်စက်နေကြတယ်သူတို့ကငါ့ကိုစိတ်ဖောက်စေချင်တာဖရာသခင်သမီးနဲ့အတူရှိပြီးစောင့်မကြည့်ရှုတော်မူပါစာတန်ရဲ့ဘေးကနေခဲတင်တော်မူပါ ဆရာမချမထမ်းမသွင်းနိုင်တော့ဘူးနှလုံးကအရန်ခုန်နေတယ်ရင်ဘက်ထဲကပွင့်ထွက်တော်မယ်အစတော့ကဘာမှမဖြစ်ဘူးကျမကိုမကြမ်းမအောင်ရှင်းလို့လုပ်တာဆေးသွင်းတာရက်ပေးပါမရဘူးဆေးကိုအပြည့်သွင်းရမယ်ရှင် ဘာဖြစ်တာလဲ။သူကဆေးထုံးကိုဆွဲထုတ်ပြီးဆေးသွင်းတာမခံတော့ဘူး။
ရှင်တို့ပေးတဲ့ဒီဆေးတွေကြောင့်နှလုံးအယံခုန်ပြီးနေရတာတော်တော်ဆိုးတယ်။အိမ်လို့မရအောင်စားလို့မရအောင်ရှင်တို့ကုမပဲနေမကောင်းတော့ဘူး။ဆေးတွေထပ်မတောက်နိုင်တော့ဘူး။ဒါမင်းကနေမကောင်းဖြစ်နေပြီးဆေးသားဖို့လိုရဲဆိုတဲ့တက်သေးပဲ။ရှင်မဟုတ်ရင်ပို့ဆိုးမယ်။ဒီဆေးကြောင့်ကျမနေမကောင်းဖြစ်လာတာတော့ရှင်ကဆေးတိုက်တာမရက်ဘူး။ကျမကိုတတ်မလို့လား။အတိတ်ပဲမရှိတာကြီးပြောနေတာပဲ။ဒါကမင်းကိုကူညီပေးနေတာ။မင်းဖះကိုယုံကြည်တာရက်လိုက်တာနဲ့တက်တာသွားမှာ။မင်းကဘာသာရေးလိုက်စားနေတော့မဲဆိုတော့စိတ်မမှန်သေးဘူးကုဖို့လိုတယ်ရှင်တို့ကကျမကိုထိခိုက်နေတာပဲဘာဆေးမှထပ်မတောက်တော့ဘူးမရဘူးတောက်ရမယ်မင်းကဆရာဝင်လားငါဆရာဝင်လားရှင်တို့ကလူကောင်းတယောက်ကိုအယူလို့ဆက်ဆံပြီးတွေ့ကြရဆေးတွေတိုက်နေတာကျမတည်းလဲရှင်တို့ကယူမဆိုင်ဘူးဒါပြစ်မှုတစ်ခုပဲရှင်ကုရာကြောင့်ကျမတည်သွားရင်ဥပဒေကအရေးယူခံရမှာပဲမင်းဒဗလင်းရှော့တိုက်ပြီးသူ့ကိုစောင့်ကြည့်ထားလိုက်ဟုတ်ကဲ့မေလာတားလုပ်လိုက်မယ်ပြည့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 ်သွားမေဘလို့ဖြစ်တာလဲဒီလိုဖြစ်အောင်နင်တို့လှုပ်လိုက်တာပဲအမေကလုံးဝစိတ်မှန်နေလုံးဝကြမ်းမာတယ်ဒါပေမဲ့ငါ့ကိုဆေးတွေအတင်းတိုက်တဲ့စိတ်ဒဇာဆေးရုံကိုနင်တို့ငါ့ကိုအတင်းပို့တယ်ကောင်းလိုက်တာဒီလိုကုရာကြောင့်ငါယူတော့မယ်ငါအခုလိုဖြစ်နေတာကိုနင်တို့ပြော်လားငါဒီဟာကြောင့်မသေးမချင်းနင်တို့မရက်ဘူးမလားအမေဒီလိုဖြစ်မယ်မထင်လို့ပါဘာထိခိုက်မှုမှမရှိပဲအားပြန်ပြေးလာနိုင်တယ်စိတ်ငြိမ်စေနည်းနည်းလောက်ပဲအမေကိုပေးမယ်ထင်ထားတာအမေကိုဒီလိုမျိုးစေးကျွေးမယ်လို့လုံးဝမထင်ထားဘူးဒါတော်တော်ဆိုးတာပဲမေကျမ်းပင်နင်ပါသိလို့လေနင့်အဖေကသူ့အလုံးမပြုတ်ဖို့အတွက်နဲ့ငါ့ကိုဒီလိုပို့လိုက်မယ်လို့ငါလုံးဝစိတ်မကူးမိဘူးနင်နဲ့ကျမ်းတုံလေအမားအမှန်မခွဲခြားတတ်ဘူးနင်တို့လည်းမထူးပါဘူးငါနှလုံးသားကလုံးဝကွဲချင်နေပြီအမေမငိုပါနဲ့တားမားပါတယ်တာအဖေကိုသွားပြောပြီအမေကိုဒီကနေခေါ်ထုတ်မယ်အမေအဖေအမေကဘာမှမဖြစ်ခဲ့ဘူးဒါပေမဲ့အခုသူ့မှာနှလုံးရောဂါတွေရှိနေတယ်စားလည်းမစားနိုင်အိတ်လည်းမအိတ်နိုင်ဒီလိုဆက်ပြစ်နေရင် तू ကတကယ်ယူသွားမှာပဲပြီးရင်မတော်တဆတစ်ခုခုဖြစ်သွားရင်မလို့လုပ်မလဲငါကြောင့်ထင်လို့လားငါလည်းဘာမှမတတ်နိုင်စိတ်တစဆေးရုံမှာရှိတာအချင်းတောင်ထက်ပိုကောင်းတယ် तू တရားဟောနေတာက तू တစ်ခုခုလွမ်းနေလို့ပဲဒါစိတ်ယောဂါပဲအဲ့တော့ကုပေးတဲ့အဖေ तू ဆက်နေဆက်ခံနေရရင်တကယ်ကိုစိတ်ဖောက်သွားနိုင်တယ်ဒါဆိုရင်သူ့ဘဝပျက်စီးသွားမှာမဟုတ်ဘူးလားအဖေ तू ဒီလိုလောက်တာဟာတော်တော်ဆိုးတဲ့ကိစ္စဖြစ်မှာပဲလူတွေကအဖေကိုအထင်သေးကြမှာဟုတ်တယ်အမေသာတကယ်ယူသွားလို့ကတော့အမားကြီးတစ်ခုကိုကျူးလွန်လိုက်တာပဲအဲ့ဒီကိုအတင်းပို့လိုက်တာစိတ်မှန်တဲ့သူတယောက်ကိုစိတ်ပိုင်းဆိုင်ရာကုသမှုအတင်းပေးလိုက်တာကတားတော့ပဲဒါကိုလူတိုင်းကသိကြမှာပဲလေဗျာတော်တော့ရဲရဲစီမှာသူ့နာမည်ရှိတယ်
Tu aku senyum ah senyum. Tu sabi tiada hal ni mah. Cik mahu ia pernah kaya ni. Tak suka ngah lalu kaya mah. Eh abi, belum ni tengah sahaja mah ni. Abi. Siapa siapa aku yusai lala terdorja ni. Okey, nalar tahu siapa. Tadi ya si tercepat si tercepat. Cuma ayah saya bukan. Dari ke cewek yang ada sekarang beli ni ala. La, Thailand. Oh, Thailand. Siapa yang mahu kuih apa yang beli ni le? Tada lah. Ayah dah mahu. Tua beli lupa bi, air lupa tua ala. Tuga, China buku soalan bi beli yang ni mian naya mesua tengenya. Biro tu bukan ni alam orang kena ya. Saya cek dulu bi no, nampak dulu lupa tua ala. Tua bawa mah tu ye kau, lemb kau. Dah kau ni ayam hau, hau deh. Di bawah mah, cendera, sena, tiada ni kencing mau jodoh tempat bida bah. Luri jauh dalam nyu, luri yau ikan cemau, paya sompia bida bah. Hau deh. Cemaru ikan cemau, cemaru mau tengchou nai mah. Dahau paya usuh dah deh. Dahau di china lebi, paya ini juga jadi nak lay daga. Lu kau ni aja macam ya bi, bukan ni lagi yau si. Berada. Saya mau buat ni. Yang cincin si bi paya aku gugur raga, kau mau ni kencing mah si dah deh lembi. Li Jian, mian di mana dia honi ala? Mian si dia doma ya me? Sang bian tu? Tena tapi dah supaya saya buat, bawa aku dan mutabi, so yang pergi ni, wewen ni ba? Li Jian, anak anak gosip yang pihak kenyang, taman lu dia ubah sura. Aku cima. Mereka sendiri milo ngarotene. Di mana? Badia tu jauh hoying kerja golong tipi dua bi. Tuah allo tama ema mui le. Mibari mui jenu si le. Tama ludiau ne bama matu. Ludiau mana sendiri tau? Payalu miu. Belum yang jinai dah lesura ngan nama lelo. Tak ada bermisi bumula, tak yuni ramula. Mereka tidak ayah bulure. Tuah, taman lu dia belu, simpiore no. Ada lawa mari. Tergero tuah, taman lu dia ni dure. Tapi mereka mati hari ni aji gu papi ager. Tuah luza di ni pihat keme. Biro, nak berdoa di luar di naik pola isau kata tiba. Tu tema luar di ni apa pola re? Payah ye wujud mesiwe. Di tempat yang aku tu belu papi naik malay. Kepala masih re, luar aku nak tahu ma. Betul ke tempat yang aku papi naik le? Belu nama caca, cimya de tu gama belu naik mau. Enak gosip payah kena dah belu naik bi, luar nyonya aku kete naik ne. Tekapalu masih ye, luri emyajiga, semane langu susah ni cari, tuhul lekan cari. Tahu belu sih mle? Lungen ni ntaun nonga, takhi Yesu jual lagi bi. Yoma soya ni, cuba daruga ni, taman lupa si taman cincang yari. Tapi me eri taman luga, taman diari gu popya bi kasing tingkang yari. Di lune piai yunu cemu gu pi tong sike. Takhi Yesu ye ewong giliga, tekapalu mu yau ke bi. Peni a cici, kerja ni aku tuh naik ni. Tuh seno, taman lu dia apa bangkai ye dala. Enak aku gosip pihak kengal le tuh dua. Tuh a taman dia apa pihak bi lu dah nyonya aku ke demo jual la le lu jadi kan pihak be. Seno pihak me wari riga ni mah be yang ciri. Tapi me yang ciri tu ni ni pihak tengu na tangja le. Cemaru Yongji Jin ah tu ye tempat dia hari kani lara. Paya aku si mana Yongji Jin he Yongji lah. Dah sih tu bawa mampang nai ni yar kuwe. Dari dahu, cemar Yongji ye di paya aku si nale jin. Nuku betul di luza di nai pola isure. Enak gosip paya tu kian nuku betul aku pelu yare. Dah so cemar tu bajang Yongji le sura sih ti leme. Dozan dozan. Mereka out dia ho ye dala. Maruah mesin sabu mahau segu beni dah. Era bajang lo mesin le. Mereka yang jijau sunlo yang ni makau.
ပုံမှန်ဘဝကိုမင်းနေနိုင်အောင်လုပ်ပဲမင်းအမြန်ထွက်လို့ရအောင်ဈေးကူးတဲ့နေရာမှာခိုင်းတဲ့အတိုင်းလုပ်ဖို့လိုတယ်ဒါမင်းတို့အထောက်ကူဖြစ်လိမ့်မယ်ရင်းမှနှစ်ပေါင်းထောင်ချီကြာညညူးချင်းဤနေမည်စိတ်ဆင်းရဲမှုကပိတ်ဆီးထားသည်တစေများသည်လဲစားပြီးအခြေအမြင့်မရှိသောဆွဆွဲချက်များပြုရင်အကျဉ်နာမဲ့ကရက်ဆက်လျက်ဤတစေမြို့အားနှင်းချေရင်ရင်းကိုအသေးကောင်များဖြင့်ပြန့်ကျဲနေရစ်စီလျက်ထကြွတောင်းကြံကြလေသည်ယိုယွင်းပျက်စီးခြင်းဤအပုံနှံ့သည်နေမည်နှင့်လေဓုတွင်စိတ်ဝင်ပြန့်နှံ့ကရင်းသည်အလွန်အကျွံစောင့်ချက်ခြင်းခံရ၏မိုးကောင်းခင်များအလွန်ရှိလောကကြီးအားမြည်သူမြင်နိုင်သည်မကောင်းဆိုးဝါးများကအကျဉ်နာမဲ့ပြီးလူမဆန်သည့်ဤကဲ့သို့သောအမောင်လူအဖွဲ့စည်းတွင်မျက်တောင်မခတ်ဘဲလူများကိုတတ်သောနတ်ဆိုးမင်းသည်ချစ်ဖွယ်ဖြစ်ပြီးကျဉ်နာကတန်ရှင်သောဖရာ၏တရှိမှုကိုမြည်သူသီးခံနိုင်မည်နီဖရာသခင်၏ကြွားရောက်လာခြင်းကို၎င်းသည်အဘယ်သို့ဂုဏ်ပြုကဩဘာပေးနိုင်မည်နီဤလပားစီတို့ကျင်နာချင်းကိုမုံတီချင်းဖြင့်ဆက်ကြသည်ကြာမြင့်စွာတွေက၎င်းတို့ဖရာအားအထင်သေးကြပြီဖြစ်သည်ဖရာအားနှိပ်ဆက်ကြသည်အလွန်ရက်ဆက်ကြပြီဆိုးဆင်းမြအေးမထားကြပြီ၎င်းတို့သည်အာဓမလူယူတိုက်ဖြတ်ကြသည်ပင်ကိုကောင်းမြတ်ခြင်းပျောက်ဆုံးကြပြီအသည့်စိတ်ကိုလစ်လူရှုကြပြီအပြစ်မဲ့သောသူကိုအသည့်စိတ်မဲ့ခြင်းသို့သွေးဆောင်ကြလေသည်ရှိကာလာဤဘိုးဘေးများလောချစ်မြတ်နိုးရသောခေါင်းဆောင်များလော၎င်းတို့အားလုံးသည်ဘုရားသခင်အားဆန့်ကျင်ကြ၏၎င်းတို့ဤဝင်ရောက်ဆွတ်ဖက်မှုသည်ကောင်းငင်အောက်ရှိအရာရာကိုပယံပရာဖြစ်စေ၏ဘာသာရေးလွတ်လပ်မှုလောနိုင်ငံသားများ၏တရားဝင်ရပိုင်ခွင့်များနှင့်အကျိုးစီးပွားများလောယင်းတို့သည်အပြစ်ဖုံးကွယ်ခြင်းအတွက်လှည့်စားမှုများသာဖြစ်ကြသည်ဒီမကောင်းဆိုးဝါးတွေကငါ့ကိုစိတ်တဆလူနာဆောင်မှာတော့ပိတ်ထားပြီငါ့ကိုဖះအောင်ညင်းပေအောင်လို့ပို့စိတ်ပိုင်းဖြတ်ထားကြတယ်တော်တော်ဆိုးရုပ်တာပဲသူတို့ရဲ့ချုပ်ချယ်မှုကိုငါခံလို့မဖြစ်ဘူးလုံးဝအရှုံးပေးလို့မဖြစ်ဘူးဖះအောင်ယုံဖို့ကျွန်မစဉ်းစားနေတာလူတိုင်းကဘဝမှာအမိပြုဖို့တခုတော့လိုတယ်ဒါပေမဲ့မတူတဲ့ဖះတွေကအများကြီးရှိရဲ့လေဘယ်တခုကိုကျွန်မတို့ယုံသင့်လဲဟုတ်တယ်ဘယ်ဖရားလဲဆိုတာဘယ်လိုသိမလဲဟုတ်တယ်ယုံကြည်ခြင်းရှိခြင်းအရေးကြီးတာကစစ်မှန်တဲ့ဖရားကိုရှာဖို့ပဲဆိုတာကျမပြောနိုင်ပါတယ်အော်ဖရားတူယောင်တွေကအများကြီးရှိပေမဲ့စစ်မှန်တဲ့ဖရားကတပါးတည်းပဲရှိတယ်သူကသာအရာရာကိုအုပ်ဆိုးနိုင်ပြီးကျမတို့ကံကြမ္မာကိုဆုံးဖြတ်ပေးနိုင်တယ်သူကသာလူသားမျိုးနွယ်ကိုကယ်တင်နိုင်ပါတယ်သူ့ကိုယုံကြည်ခြင်းကရလက်ကောင်ရဖို့အတွက်တခုတည်းသောနိလန့်ပဲကိုယုံကြည်ခြင်းကမှားယွင်းပြီးဖရားအတူယောင်ကိုယုံကြည်ရင်အလဟတ်ဖြစ်သွားမှာပဲကေတင်ချင်းခံရမှာမဟုတ်ဘူးအဲ့ဒီအတူရောင်ဖရားကြောင့်နဲ့နာမှာဟုတ်ပါတယ်စစ်မှန်တဲ့ဖရားကိုယုံကြည်ရမယ်ဒါပေမဲ့ဘယ်ဖရားကစစ်မှန်တဲ့ဖရားဖြစ်ပြီးလူကံကြမ္မာကိုအုပ်စိုးနိုင်တာလဲဟုတ်တယ်ဘယ်ဖရားကစစ်မှန်တယ်လဲဆိုတာသိရဖို့ကောင်းခင်မြေကြီးအရာအားလုံးနဲ့လူသားတွေကိုဘယ်သူဖန်ဆင်းခဲ့တယ်လဲဆိုတာကိုအရင်ဦးဆုံးကျမတို့သတ်မှတ်ဖို့လိုတယ်တပါးရဲသောစစ်မှန်တဲ့ဖရားကဓာရီအားလုံးကိုဖန်ဆင်းခဲ့သူပဲသူကကျမတို့ကံကြမ္မာတွေကိုအုပ်ဆိုးနိုင်နေသူဖြစ်ပြီးကျမတို့ယုံကြည်မှုရှိပြီးကိုးကွယ်တင်နေသူပါကြောက်စိမ့်ဧကရေ၊ကွာရင်ဗုဒ္ဓတို့လိုမျိုးဖျားဖြစ်တယ်လို့ဆိုခဲ့ကြတဲ့သူတွေကတော့အရာအားလုံးကိုမဖန်ဆင်းနိုင်ဘူးလူတွေရဲ့ကံကြမ္မာကိုမအုပ်ဆိုးနိုင်ဘူးဒါကြောင့်သူတို့တွေကတေချာဖောက်ဖျားအတူယောင်တွေပေါ့သူတို့ပေါ်ယုံကြည်ခြင်းကအသုံးမဝင်ပါဘူးအော်ရှေ့ဆိုလိုတာကိုကျမသိပြီဒါဆိုရင်ဘယ်ဖျားအရာအားလုံးကိုဖန်ဆင်းခဲ့တယ်ဆိုတာဘယ်လိုသိနိုင်လဲဟုတ်တယ်သိကောင်းတဲ့မိကုန်မယ်တိဖို့အတွက်ဖះနှုတ်ကပတ်တော်ကိုကျမတို့ဖတ်ရမယ်။ကျမ်းစာထဲမှာကျမတို့တွေ့ရတဲ့ပထမဆုံးစာကြောင်းကပါလေ။အစတွင်ဖះသည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏။ဒါကဖះရဲ့တသက်ခံချက်ပဲ။ဖះအတုယောင်ကကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတယ်လို့ပြောရဲပါမလား။လူသားမျိုးနွယ်ကိုဖန်ဆင်းတယ်လို့ဆိုကြမလား။မပြောရဲပါဘူး။ဒါကဘယ်ဟာစစ်မှန်တဲ့ဖះ၊ဘယ်ဟာကအတုယောင်ဆိုတော့ပြောနိုင်တဲ့နည်းလမ်းပါပဲ။
เจ้าหน้าเนี่ยนั่นก็คือพยาธิเขียนนกบัตรดอริโกจีจีบ้าอย่าลงกับพยากระเบลูพันธุ์สิงเกอร์บีลูเรียกกันจะมาเอาเบลูเอาสูเรสูราเอริเทม่าตัวอาลงพื้นผ้าได้เฮ้ยล่ะถ้าก็เป็นพยากระกางเกงยีจีก็พันธุ์สิงเกอร์จะบาร์เรตอสิมันเนี่ยพยาพันธุ์สิงเกอร์พิเศษสูราอุปยาบาร์เลยอ๋อถ้าก็สิมันเนี่ยพยาเนี่ยพยาอุดอยู่ในกูเข้าใจเลยตัดทีไปอ๋อจะมาลูยงจีจิงกูพยานกบัตรดอปอ ตู้พ่อพี่อะไรตมาที่อะไรพ่อเชี่ยแค่ยังไม่ถ้าส่วนยังจะมาหรือไม่ไม่รู้ตัวหรอกบ่ฮะนั่นน่ะก็เช่นพี่อาตะเคียนบ่จะมาเหยียงจีมูกะตู้พ่อพี่อะไรตมาที่อะไรอารมณ์บ่เชี่ยแค่หน้าวะอ๋อเส้นมันเนี่ยพี่อากะตมาที่อากูพ่อพี่ไหนไม่แม่ตู้ยังนี่กะมาพ่อพี่ไหนมูตู้ยังพี่อะไรกะนั่นไม่ละขนาดจะช่วยกูเว็บพี่ไหนไม่เนเน่ไปลบไปไหนเนี่ยถ้าเจ้าตู้ยังพี่อะไรกะลูรีกูเว็บแล้วเลยสิพี่จะมาหรือมาเกิดที่
ကြည် ချင်း က ရိုးရှင်း တဲ့ အရာ မဟုတ် ဘူး မေရှိယာ က နောက် ဆုံး သော ကာလ မှာ ကြွလာ နေ ပြီ ဆိုတာ ကျမတို့ သိ ရမယ် သူ ဟာ လူသား မျိုး နဲ့ ပေါ် ထွန်း ပြီး အမှု ပြု တဲ့ ကယ်တင်ရှင် ခရစ်တော် ပဲ နောက် ဆုံး သော ကာလ မှာ ဖခင် က လူသား ကို ပြေဝ ကယ်တင် မှု တရား စီရင် ခြင်း အမှု ပြု ရင်း နဲ့ တမန် တရား တွေ ဖော်ပြ တယ် ဒါ ကို ကျမ်း စာ မှာ ပရိုဖက် ပြု ထား တယ် အခု အနန္တ ဂိုရှင် ဖခင် သခင် က နောက် ဆုံး သော ကာလ မှာ ကြွလာ ပြီး တမန် တရား များ စွာ ကို ဖော်ပြ ခဲ့ ပြီး ကျမ်း စာ ရဲ့ နည်းနည်း မှု တွေ အားလုံး ကို ထုတ် ဖော် ခဲ့ ပါ ပြီး ဒါက လူစာ တီ နဲ့ ဖခင် သခင် ရဲ့ အမှု တော် ပါ ပဲ သူ့နှုတ်ကပတ်တော် တွေ အားလုံး က တမန် တရား ဖြစ် ပြီး အယံ ကို ကြွယ်ဝ ပေါ် များ တယ် လူက စာရန် ဖြတ်စည်းတာ ခံရ ပုံ ကြောင့် တမန် တရား ကို ထုတ် ဖော် ပြ ပြီး ဘယ် တမန် တရား တွေ ကို ကျမတို့ သင် ယူ သင့် ပြီး ဘယ် လမ်း ကြောင်း ကို ရှောက် သင့် တယ် ဆိုတာ ရှင်း ပြ တယ် သူ့နှုတ်ကပတ်တော် တွေ က အယံ လက် တွေ့ ကြ ပြီး စိတ်နှလုံး နဲ့ ဝိညာဉ် ရှိ သူ တိုင်း အတွက် အလွယ်တကူ နားလည် နိုင် တယ် အော် ယုံကြည်ခြင်း ရဲ့ အခြေခံ အုတ်မြစ် က တမန် တရား များ စွာ ကို သင် ယူ ခြင်း ပဲ ဒါက သာ လူသား ပုံသဏ္ဍာန် တစ်ခု အတိုင်း ရှင်သန် နေ ထိုင် မှု နီးလမ်း မှာ ပဲ တမန် တရား ကို သိ ခြင်း က ယုံကြည်ခြင်း မှာ အရေးကြီး ဆုံး မှာ ပဲ အများအားဖြင့် ကျမတို့ သတိ ထား သင့် တာ က အတူယောင် ဖခင် တွေ ကို ယုံကြည် ခြင်း ပဲ သူတို့ တွေ က ဝိညာဉ် ဆိုး တွေ ရဲ့ ပြယုတ် ဖြစ် ပြီး စစ်မှန် တဲ့ ဖခင် ကို တိုက်ခိုက် ကြ တယ် နမိတ် လက္ခဏာ တွေ ဘယ်လောက် ပဲ သူတို့ ပြ ပါ သေး တမန် တရား ကို သူတို့ မ ဖော် ပြ နိုင် ဘူး စာတန် ရဲ့ လွှမ်းမိုး မှု က နေ မကယ် တင် နိုင် ဘူး အဆုံးမှာ အဲ့ဒီ ဖခင် အတု တွေ နဲ့ ဝိညာဉ် ဆိုး တွေ အားလုံး က စစ်မှန် တဲ့ ဖခင် ရဲ့ ဖြတ်စည်း ခြင်း ခံ ရ မှာ နောက် ပြီး တော့ လဲ သူတို့ ကို ယုံကြည် တဲ့ သူ တိုင်း က အပြစ် တန် ပေး ခံ ရ ပြီး ရှင်းလင်း ခံ ရ မယ် ဒါ ပေါ် သေး သေး ကိစ္စ မဟုတ် ဘူး အဲ့ဒီ လို ဟုတ် တယ် မှတ် ထား နော် စစ်မှန် တဲ့ ဖခင် တပါး တည်း ရှိ ပြီး လူစာ တိကံ ဖခင် သခင် က ကယ် တင် ရှင် ပဲ ကယ်တင်ရှင် တပါး တည်း ရှိ ပြီး သူက အနန္တ တကူရှင် ဖခင် သခင် ပဲ ကျန်တာ တွေ အားလုံး က အတူယောင် ဖခင် တွေ ဝိညာဉ် ဆိုး တွေ ပါ စစ်မှန် တဲ့ ဖခင် ကို ယုံကြည် ရင် ကယ်တင် ခံ ရ ဖို့ မျှော်လင့် ချက် ရှိ ပါ တယ် အမ မ ရှင်း ပြ ရင် အမောင် ထဲ မှာ ပဲ ကျမ နေ မိ မှာ ဒါ ဆို ကျမ က အတူယောင် ဖခင် ကို ကိုယ် ကွယ် နေ ခဲ့ တာ ပေါ့ အလကား အချိန် ကုန် သွား တာ ပဲ ဟုတ် တယ် ကယ်တင် ခြင်း မ ခံ ရ ရင် အဲ့ဒီ ယုံကြည် ခြင်း က အလားအသက် ပဲ မဟုတ် လား ဟုတ် တယ် အော် အီကျန် ကျမ တို့ လည်း စစ်မှန် တဲ့ ဖခင် နောက် ကို လိုက် ချင် တယ် ဟုတ် တယ် ဒါပေမဲ့ ဘယ်လို လုပ် ရ မလဲ ဘယ် ကို သွား တင် လဲ ဟုတ် တယ် ဘယ် ကို သွား တင် လဲ ဟုတ် တယ် ထပ် ပြော ပြ ပါ အောင် ဟုတ် ပါ တယ် ကိုယ့် ရဲ့ စိတ် နှလုံး ကို ကို ယုံကြည် ရ မယ် စီးမင်း တွေ ဘာသာ ရေး ထုံးတမ်း တွေ လိုက် နာ ဖို့ မ လို ဘူး အဓိက က အနန္တ တကူရှင် ဖခင် သခင် ရဲ့ နှုတ် ကပတ်တော် တွေ ကို စိတ် လို လက် ရ ဖတ် ဖို့ ပဲ အနန္တ တကူရှင် ဖခင် သခင် ရဲ့ နှုတ် ကပတ်တော် တွေ က ဖခင် အတန် ဆိုတာ ကြား ပြီး တမန် တရား ဖြစ် မှန်း မြင် ရင် အဲ့ဒါ ကို လို ချင် ရင် အနန္တ တကူရှင် ဖခင် သခင် အသင်း တော် ကို တရား ဝင် ဝင် လို ရ တယ် ဖခင် နှုတ် ကပတ်တော် ဖတ် ပြီး တမန် တရား ကို မိသားစုရ ပြု ခြင်း အပြင် အသင်း တော် အသက် တာ ကို ရှင်သန် ရ တယ် ကောင်း လိုက် တာ ယုံကြည် ခြင်း ရှိ ခြင်း က အဲ့ဒီ လောက် ရိုး ရှင်း တယ် မရှုပ် ထွေး ပါ ဘူး ယုံကြည် ခြင်း ဆိုတာ ဒါ ပေါ့ ဟုတ် တယ် သူ နှုတ် ကပတ်တော် နည်း နည်း ဖတ် ပြ ပြီး အမ ဘယ်လို မြင် လဲ ကြည့် မယ် လी ကောင်း တယ် နောက် ဆုံး သော ကာလ ဤ ခရစ် တော် သည် အသက် ယူ ဆောင် လာ ပြီး အတွန်း ရှည် စွာ တည်တတ် ငါ သာဝရ တည် ရှိ သော တမန် တရား ၏ လမ်း ခရီး ကို ယူ ဆောင် လာ ၏ ဤ တမန် တရား သည် လူ သား က အသက် ရ ရှိ သည့် လမ်း ကြောင်း ဖြစ် ပြီး လူ သား က ဖခင် ကို တည် ပြီး ဖခင် ၏ လက်ခံ ခြင်း ခံ ရ မည် တခု တည်း သော လမ်း ကြောင်း ဖြစ် ၏ နောက် ဆုံး သော ကာလ ဤ ခရစ် တော် ပေး သည့် အသက် ၏ လမ်း ခရီး ကို တင် မရှာ ဖွေ ပါ က ယေရှု ၏ လက္ခဏ် မှု ကို မြည် သည့် အခါ မှာ တင် ရ ရှိ မည် မဟုတ် တကယ် သို့ကောင်း ခင် နိုင်ငံ တော် ၏ တကား ကို ဝင် ရန် ဘယ် တော့ မှ အရေး ချင်း မမှီ နိုင် ပေ ကျမ လည်း တစ် ပိုက် လောက် ဖတ် ကြည့် ခြင်း တယ် ဟုတ် ကဲ့ ဒီ မှာ ဒီ တစ် ခု ဟုတ် ကဲ့ အသက် ၏ လမ်း ခရီး သည် မည် သူ မဆို ပိုင် ဆိုင် နိုင် သည့် အရာ တစ် ခု မဟုတ် တကယ် သို့ မည် သူ မဆို အလွယ် တကူ ရယူ နိုင် သော အရာ တစ် ခု လည်း မဟုတ် ပေ
Bejang sudo, atadi, piata mada, lana in dojang pee. Solo dima, piata king gorain dida, atai anitara opine sibi. Piata king goraina, atai lanky she lady. Toja, piata king ali, atai a yen me pibi. Billy, a sin season nido, shan dandy at the sign ye pee. ကဘာလောကကိုသူဖန်ဆင်းခဲ့ခြင်းကလေးကဖခင်သည်အသက်ဤဆွမ်းအားပါဝင်သည့်မြားစွာကိုလှူဆောင်ပြီးဖြစ်သည်လူသားထံအသက်ဆောင်ခြင်းပေးသည့်အမှုမြားစွာကိုလှူဆောင်ခဲ့ပြီးလူသားအသက်ရရှိစေနိုင်ရန်ကြီးမားသောအဖို့ခတစ်ခုကိုပေးဆက်ပြီးဖြစ်သည်အဘယ်ကြောင့်ဆိုသောဖခင်ကိုယ်တော်တိုင်သည်ထာဝရအသက်ဖြစ်ပြီးလူသားကိုရှင်ပြန်ထမြောက်စေသည့်လံခီးဖြစ်သောကြောင့်ဖြစ်၏ဖခင်သခင်သည်လူသားဤနှလုံးသ
က်ရှင်မူ၏လွှမ်းမိုးစေ့ဆော်မှုလူသားဖြစ်တည်မှု၏အရင်အမြင်နှင့်ငွေဖွာပြီးနောက်လူ၏ဖြစ်တည်မှုအတွက်ကြွယ်ဝသောတိုက်ဖြစ်သည်သူသည်လူသားကိုပြန်လည်ငွေဖွာဖို့ဖြစ်စေပြီး၎င်းကို၎င်း၏အခန်းကဏ္ဍတိုင်း၌ဇွဲနှပဲကြီးစွာရှင်သန်နိုင်စေ၏သူ၏တကိုးနှင့်သူ၏ငြိမ့်သက်၏မရသောအသက်အင်အားကြောင့်လူသားသည်မျိုးဆက်တစ်ဆက်ပြီးတစ်ဆက်အသက်ရှင်ပြီးဖြစ်သည်ယင်းကာလတစ်လျှောက်လုံးဘုရားသခင်၏အသက်တကိုးသည်လူသားတည်ရှိမှု၏အဓိကပံ့ပိုးမှုဖြစ်ကာတာမန်လူသားမပေးဆက်နိုင်သောအဖို့အခါကိုဘုရားပေးဆက်ပြီးဖြစ်သည်ဘုရားသခင်၏အသက်အင်အားသည်မိသည့်တကိုးကိုမစိုးအောင်နိုင်၏ထို့အပြင်မိသည့်တကိုးထက်မစိုးသာလွန်၏သူ၏အသက်သည်ထာဝရဖြစ်၏သူ၏တကိုးသည်ထူးကဲသာလွန်ကားသူ၏အသက်အင်အားကိုမြည်သည့်အဖန်စင်းကံတတဝါသို့မဟုတ်မြည်သည့်ရန်သူအင်အားကမျှမလွမ်းမိုးနိုင်ပေ။အာမင်။ဟာ။အရန်ကောင်းတာပဲ။ဟုတ်တယ်ဒီလိုမျိုးတစ်ခါမှမကြဘူး။ဖျားနှုတ်ကပတ်တော်တွေကတမန်တရားဖြစ်ပြီးယုံကြည်ခြင်းနဲ့ခွန်အားကိုပေးနိုင်ပါတယ်။ကွန်မြူနတီပါတီရဲ့လက်စားခံရတဲ့ကျမမိသားစုကိုစဉ်းစားကြည့်လေ။ဆရာဝန်တွေကနေ့တိုင်းကျမကိုဆေးတွေအတင်းတိုက်တဲ့ဒီစိတ်တစားဆေးရုံကိုပို့တယ်။ကျမကျမကြီးလုံးဝကောင်းနေဒါပေမဲ့ပို့ပို့ဆိုးလာနေတယ်အားနည်းလာပြီးနှလုံးပြဿနာတွေရှိနေတယ်မူးတယ်အန့်ကျင်တယ်အိတ်လို့မရဘူးတော်တော်စိတ်ဖိစီးတယ်ကြောက်လဲကြောက်နေတယ်ဆရာဝန်တွေကကျမကိုဖိနှိပ်ဖို့အတွက်ဒီဆေးတွေကိုပေးနေတာကျမအနေနဲ့အလွယ်တကူယူသွားနိုင်တယ်လေဟုတ်တယ်ဒါတော်တော်အကျင့်ပြတ်တာပဲဟုတ်တယ်ကျမတဲ့လူတယောက်ကဒီဆေးတွေတောက်ပြီးဖြစ်လာမယ့်ရလဒ်ကိုရှင်းလို့သိပါတယ်ဟာဟုတ်တယ်ဖះအောင်ယုံကြည်တာအတွက်နဲ့ဆရာဝန်တွေကလူတယောက်ပေါ်ဘာလို့အရန်ရက်ဆက်တာလဲတော်တော်ဆိုးတာပဲလုံးဝမှန်တယ်ကံကောင်းကျင်တော့ကျမစစ်မှန်တဲ့ဖះအောင်ယုံနေဒီတော့နေ့တိုင်းကျမဆူတောင်းနေဖះရဲ့ကွယ်ကာမှုကိုတောင်းလျှောက်တယ်ကျေးဇူးတော်ပါပဲသူတို့ကျမကိုဒီထဲမှာပိတ်ထားတာတလားရှိနေပြီအဲ့ဒီဆေးတွေကကျမစိတ်ကြမ်းမာရေးကိုဘာမှတကယ်ထိခိုက်တာမရှိသေးဘူးဟာဒါကစစ်မှန်တဲ့ဖះရဲ့ကွယ်ကာမှုကိုကျမရတဲ့အတွက်ကြောင့်ပါဟုတ်တယ်ဒါတကယ်ကိုဖះရဲ့ကွယ်ကာမှုပဲဒီမှာတလားလုံးဘသူကအဲ့ဒီစီတွေအားလုံးကိုခန့်နိုင်မှာလဲဟုတ်တယ်ကျမအတွက်တော့ရှင့်ကိုကြည့်ရတာလောဝစိတ်မှန်ပါတယ်ရှင်ကအေးဝန်ကလေးမြပြီဖះနှုတ်ကပတ်တော့ဖတ်ပြတယ်ရှင်ပြောသမျှကရှင်းလင်းတယ်ဟုတ်တယ်ရှင်ကတကယ်ကိုစစ်မှန်တဲ့ဖះကိုယုံကြည်တာပဲကျမလည်းယုံသင့်တယ်ကျေးဇူးတော်ပဲရှင့်ရဲ့ဖះကတိတ်ထူကြတာပဲစစ်မှန်တဲ့ဖះကိုယုံကြည်ရတာအရင်ကောင်းတယ်သူကပဲကျမတို့ကိုကာကွယ်နိုင်တယ်ဟုတ်တယ်ကဘာကြီးကအရန်ဆိုးရုပ်တယ်ပါတီကရှင်တို့ယုံကြည်သူတွေကိုယုံကြည်ခြင်းရှိလို့ဆိုပြီးဖန်းစီအပြစ်ပေးတာတွေစိတ်ဖောက်သွားအောင်လို့နှိပ်စက်တာတွေကျမလုံးဝထင်မထားဘူးတရုတ်ပြည်မှာဒီလိုဖြစ်နေတာကိုသိရတာကျမကိုတကယ်ကိုအမြင်ဖွင့်ပေးတယ်ကျမရောပဲကျေးဇူးတော်ပါပဲဒါကြောင့်ယုံကြည်ခြင်းရှိတာကဒီတန်မင်းတရားဟောနေပြန်ပြီလားမင်းကိုစေးပို့ပေးရမယ်နင်တို့နှစ်ယောက်ကရောစိတ်တဆလူနာရဲ့အတိတ်ပဲမရှိတာတွေကိုဘလို့များနားထောင်နေနိုင်တာလဲဟုတ်ပြီအထဲပြန်ဝင်တော့သွားစို့ဟုတ်ကဲ့လောင်းဝတ်တွေ့မယ်ဒီစီရတခြားလူနာတွေကိုချက်ချင်းထိန်းထားနိုင်ပါတယ်သူကြတော့ဘာလို့ဘာမှမဖြစ်တာလဲတော်တော်ထူးဆန်းနေ तू ကတကယ်ကိုဖះကကွယ်မှုရှိနေရင်ရော
ตะชาอาจารย์ปะแจ่เลยไม่ရှိอูลีอีจ้างของเราคู่นี่ล่ะตะลาสิบิตัวตู้ยงจีหมู่ไม่สนล้นยงเนี่ยมาหุบเพเตียบ่าฮ้อนี่เลยถ้าใส่โยคะตะคู่เวอะยังโกอเม็ดด้วยนี่บิงารุบ่มาไม่ตัดไหนเนาะเมนตู้โอ้เอ็งเปลี่ยนขอตัวรอตู้ที่มานี่เอง ငါတို့အလုပ်တို့အနောက်ရှက်ဖြစ်မှာပဲစိနေနေယူပြီးသူ့အိမ်ခေါ်သွားလိုက်တော့ဟုတ်ကဲ့အဲ့ဒီနေရာကနေထွက်လာရတာဟာကျမတို့အနန္တတကိုရှင်ဖရာသခင်ရဲ့ကယ်တင်ခြင်းပဲဖရာရဲ့ကွယ်ကံမှုမပါရင် အဲ့ဒီမှာငါစိတ်ဖောက်သွားမှာပဲဆိုတာငါသိတယ်။ဖရာရဲ့ဖုံးတကူနဲ့ငါ့ဘော်ဖရာရဲ့အံ့ပွင့်လှုပ်ဆောင်မှုတွေကိုငါမြင်ရပြီ။ယေရှုတင်ပါတယ်အနန္တတကူရှင်ဖရာသခင်။ဒီကဘာမှာဖရာသခင်ကသာငါ့ကိုချစ်ပြီးသူကသာငါ့ရဲ့ကြောက်တိုင်ပဲ။ ဘလို့ဖိနေမှုနဲ့အခက်ခဲတွေကိုငါရင်ဆိုင်နိုင်ရပါစေ။ငါဖျားနောက်ကိုလိုက်ပြီးဖျားအတွက်သက်တည်ခံမယ်။